ဆရာကြီးမင်္ဂလာပါရှင်ခုတယောက်ကတော့မင်္ဂလာပါသမီးဟုတ်ကဲ့ခုတယောက်ကတော့ဒေါ်မိုးပါအသက်က45နှစ်ပါမြောင်းမြမှာနေပါတယ်ဟုတ်ပြီဆရာကြီးရှင်တဲ့သမီးကမြောင်းမြကမမိုးပါတဲ့သူကသူမိတ်ဆက်တာသူကသူမိတ်ဆက်တာကမမိုးပါတဲ့ဟုတ်ပြီအသက်က45နှစ်ပါတကယ်ဆိုတော့ဆယ်လူမြတ်မယူရဆိုရင်လေဟုတ်မိန်ကလေးတွေက40ကျော်လာရင်ဒေါ်လို့တက်ခေါ်တာပို့ပြီးတော့ဟိုရင်ကျေးမှုရှိတယ်ပေါ့နော်ယောက်ျားလေးတွေကအသက်20အထိကိုပေါ့သမီး20ခွဲကြတော့20အထိမောင်20နဲ့40အထိကို40ကျော်ရဲ့ဥပေါ့ဒါလည်းလေဟိုတိတူနေတယ်သမီးဟုတ်ကြုံလုံးပြောရတာโอเคမိန်ကလေးလည်းထို့တူပဲတတ်မှတ်ချက်ရှိတယ်เนาะ40ကျော်သွားရင်တော့ဒေါ်တက်ခေါ်ကြတယ်เนาะโอเคကစက်ပြောခေါင်းမာတဲ့အပူပူတွေထွက်နေပါတယ်တဲ့ဟုတ်ပြီရားလဲရားပါတယ်တဲ့ဟုတ်ပြီခေါင်းချွေးလဲတအားထွက်ပါတယ်ဟုတ်ပြီအပူပူတွေမှာတဲ့တငယ်ရီတွေရှိနေတော့တဲ့တနားရီပေါ့ဟုတ်ပြီတနားရီရှိနေတော့ကုတ်လိုက်တိုင်းတဲ့တငယ်ရီတွေထွက်ပြီးမပြောက်ပါဘူးရှင်ဟုတ်ပြီဆရာကြီးညွှန်ကြားပေးပါရှင်ဟုတ်ပြီအဲ့ဒါတော့သမီးမိမိစားတဲ့အစာပေါ့နော်ဟုတ်ကဲ့အစာအာဟာရထဲမှာအကျော်နဲ့အဆက်တည်းအစာများတာလို့အကျော်နဲ့အဆက်အစာများလို့ရှိရင်ရှိတဲ့အပူကမျှရင်မြရင်လေလေသွားလိမ့်မယ်ဟုတ်အခုကမမျှဘဲနဲ့ဆန့်ရင်ကန်ရင်လှန်ရင်အထက်ကိုအပူတွေဆန်နေကြဘူးတယ်နော်ဟုတ်ဒါလဲဆရာတို့ကလူနာတွေကပြောတဲ့စကားလုံးနေပါပဲအထက်ကိုအပူတွေဆန်နေတယ်ဆရာရဲ့အထက်ကိုအပူတွေလှန်နေတယ်ဆရာရဲ့အထက်ကိုအပူတွေကန်နေတယ်ဆရာရဲ့ဆိုတော့ဒေါ်မိုးဟလာဟုတ်ဒေါ်မိုးဒေါ်မိုးလည်းပဲအထက်ကိုအပူတွေဆန်အပူတွေလှန်အပူတွေကန်နေတာအဲ့ဒီအပူတွေကဘယ်မှာရှိကိုပိုက်တည်းရှိတာကိုပိုက်တည်းဘယ်သူကလာထည့်လဲဆိုကိုပဲစားတာလားအဲ့တော့ကိုစားမယ့်အစာကဘလောက်စင်းစင်းဘလောက်ချမ်းသာချမ်းသာအရသာ6မျိုးပဲရှိတယ်ချိုချင်ဆက်ဖန်ခါအငံ6တန်အရသာအဲ့တော့ကြော်လှော်ပြီးတော့စားရင်တစ်မျိုးဆိုတော့အပြည့်အစုံမကြအောင်ပြောရင်9မျိုးရှိတယ်အဲ့ဒီမှာရှောင်းရမှာနဲ့ဆောင်အမလေးပြောလိုက်ရင်လိုက်နာကြည့်ပါနော်အနည်းဆုံး20တရက်လောက်လိုက်နာတာနဲ့ကိုယောဂကျင့်နှက်လောက်အောင်တက်တာသွားမှာအဲ့ဒါဘာလဲဆိုရင်ချင်ခါအေးအစင်စားပြီးအစင်စားပြီးပါကြောဖန်ဆက်စိတ်ရှောင်ပါရှောင်ပါလေနော်ဒီစကလုံးကတချို့ဆိုရင်အလွတ်တော်ရလောက်တယ်ဟုတ်ဆရာလည်းအားလုံးရဲ့ပါဇက်ထည့်ဖျားတဲ့မှာရပြီးတော့မိဖို့ကြောင့်မှဖြစ်နိုင်ရင်ချင်ခါအေးအစင်စားပြီးချင်ခါအေးအစင်စားပြီးအလှကြစားပြီးချင်ခါအေးဈေးချင်းမှာပါအောင်ဝေခဲ့အဲ့လိုတွေတော့ရေးထားစီခြင်းလေနော်ကြောဖန်ဆက်စိတ်ရှောင်းပါလိမ့်ကြောဖန်ဆက်စိတ်ရှောင်းပါလိမ့်ဆောင်နော်အဲ့လိုရေးထားရင်ဝေတဲ့သူကမဝေရင်ဈေးတွေမရောက်ဘူးသမီးဝေတဲ့သူတွေကဝေနေလို့ရောင်းတဲ့သူတွေရောင်းနေတာအခုအကြော်တွေတအားပေါ်တယ်မယုံမရှိနဲ့ဆရာအဖြစ်နဲ့ဆရာပြင်ဆရာကိုရန်ကျောင်းသားလောက်ကအမေလို့တဲ့အတွက်ငါသားရေအကြကွေးလေးတစ်ချောင်းလောက်စားရင်သိကောင်းပါလိမ့်ပြောတယ်နော်ဟုတ်ဆရာစပိနေတော့ရတယ်အဲ့ဒါ၃မိုင်လောက်ဝေးတဲ့နေရာမှာမှအဲ့ဒါလဖိတ်ဆိုင်ဆိုင်ရှိတယ်အဲ့လဖိတ်ဆိုင်ကိုရောက်တော့လဲပဲအဲ့အကြွေးတစ်ချောင်းရဖို့အကြွေးတစ်ချောင်းပြပါဆိုယူလာလို့မရအောင်မဲတန်းစီရတဲ့အကြွေးရဖို့ဒါဆရာတို့ငယ်ငယ်အဖြစ်ဟုတ်အခုကျတော့အကြွေးရလေမြန်မာနိုင်ငံတနိုင်ငံလုံးဘယ်နှနေရလိုချင်တယ်လဲအခုဆရာနေတဲ့နေရာမှာရှေ့မှာလန်တတ်တဲ့ခုနှစ်တိုင်ရှိတယ်။အဲ့ဒီခုနှစ်တိုင်မှာအီကြကွေးရောင်းတဲ့ဆိုင်၃ဆိုင်၄ဆိုင်ရှိတယ်။24နာရီရတယ်။နော်။သူတွေမလာလို့မင်းအပြောင်းလေးလေးစားခြင်းစမူစာလည်းရှိတယ်။ပလာတာလည်းရှိတယ်။
နော်စမူဇာပလာတာအကြကွေးစွာအခုအစားများကြပါလေအဲ့တော့မိုးလေးပြောချင်ပါလေအဲ့ဒီအကျော်ရဲ့အဆက်အဲဒါဒုံမိုးလျှော်လိုက်ပါအချင်းခါအေးစားပြီးပါအဲ့ဒါစီးမလို့ပဲနဲ့ခေါင်းကအနာပြောက်သွားရောမကပဲနဲ့ဖြူနေစမင်းကြီးများရှိတော့မှပြန်နဲ့လာပါလိမ့်မယ်လို့ပြောချင်ပါလေကျေးဇူးတင်ပါတယ်ဆရာကြီးရှင်ယုံယုံကြည်ကြည်ဆောင်ရွက်နိုင်ပါစေလို့လည်းပဲဆရာအားပေးစကားပြောပါတယ်အားလုံးပဲအစာဝအနာကင်းဘုရားရှင်းကြပါစေဗျာ